အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကလော့ရောက်တာ၄ရက်မြောက်တဲ့နေ့မှာပဲဦးလေးဆိုတဲ့ဆိုင်မှာမနှက်စာသွားစားခဲ့ပါတယ်ဒီဆိုင်လေးကတော့တွေ့မြင်ရတဲ့အတိုင်းပဲတက်ရက်လေးနဲ့ထိုင်လို့ကောင်းပါတယ်ဆိုင်ထဲမှာဒီလိုမျိုးအပင်လေးတွေလည်းစိုက်ထားတာဆိုတော့မျက်စိလည်းအေးပြီးဒီလိုမျိုးဓာတ်ပုံရိုက်လို့ကောင်းတဲ့နေရာလေးတွေလည်းရှိပါတယ်ကျွန်တော်ကတော့ချပါရီတပွဲနဲ့လက်ဖေးတစ်ခွက်မှာခဲ့ပါတယ်ဒီဆိုင်ကအရသာလေးကတော်တော်လေးထူးခြားပြီးတော့ကောင်းပါတယ်ကလော့ရောက်ရင်သွားစားကြည့်တင်ပါတယ်ကဲအဲ့နောက်မှာတော့ကျွန်တော် CD view ဆိုတဲ့နေရာကိုသွားခဲ့ပါတယ်ဆဆဝင်ချင်းမှပဲရမ်းချစ်ဖို့ကောင်းတဲ့ယုံလေးကိုတွေ့ရဆိုပေမဲ့လည်းဒီကောင်လေးတွေကတော်တော်လေးစော့ထားလို့ထင်ပါတယ်ညစ်ပတ်ပြီးဒူးနေရမယ်နောက်ထပ်ထွက်တွေ့ရမယ့်ကောင်လေးကတော့ဒေါင်းဖြူလေးပဲဖြစ်ပါတယ်ဒေါင်းဖြူလေးကတော့အရန်လဲလှပြီးတော့အရန်လဲချစ်ဖို့ကောင်းပါတယ်ပြီးတော့သူ့ရဲ့အတောင်ပံတွေဖြန့်ဖြန့်ပြီးတော့ကပြရပါဘောနော်အဲ့ဒါတော်တော်လေးကိုလှပါတယ်အဲ့လိုလောက်တော့လှတယ်ဟိုလာပါကဲဒီလိုနဲ့ကျွန်တော်တို့သမီးစား2ယောက်လဲ CD view လေးကိုကြည့်ပြီးသွားတဲ့အချိန်မှာတော့2ယောက်တူတူ romantic ဆန်ဆန်ဒန်းလေးစီးပြီးတော့ပဲပြန်လာခဲ့လိုက်ကြပါတယ်ကလော့ခီးစဉ်ကတော့ဒီမှာနေမဲ့အဆုံးသတ်သွားပါပြီနောက်ထပ်သွားခဲ့တဲ့ခီးတွေလည်းအများကြီးရှိသေးရမို့ဆက်လက်စောင့်ကြည့်ပေးကြပါဦးနော်